မော်တော်ကားအသွင်းပိုင်းလေသာကွန်ဒက်ဘုံနဲ့ CRN ကိုပြုပြင်အကြောင်းပြောင်းကာကွယ်စိမ့်သိမ့်တာတွေကို ISO 9001လက်မှတ်ရနိုင်ငံတကာအသိမီနည်းပညာတွေနဲ့အတူအကောင်းဆုံးဝန်ဆောင်မှုတွေကို Gala Glow International မြန်မာ Service Center ကပေးနေပါပြီ။ပြီးခဲ့တဲ့2015ရွေးကောက်ပွဲမှာတည်သူအများစုတင်မြှောက်ချင်သူတွေနေရာရခဲ့တဲ့ဆိုပေမဲ့မဲစင်းမှားယွင်းမှုတွေကတော့ဆူဆူဝါဝါဖြစ်ခဲ့ပါတယ်။ဒီမိုကရေစီနိုင်ငံတစ်နိုင်ငံမှာမဲစင်းဆိုတာအလွန်ရေးကြီးပြီးနိုင်ငံသားတိုင်းမဲပေးပိုင်ခွင့်ရဖို့လိုအပ်ပါတယ်။မဲစင်းမှန်ကန်ဖို့ဆိုတာတကယ်တမ်းတော့ရွေးကောက်ပွဲကော်မရှင်တစ်ခုတည်းကလှုပ်ဆောင်ရမှာမဟုတ်ဘဲပြည်သူအလုံးပူးပေါင်းပါဝင်ဖို့လည်းလိုအပ်ပါတယ်။ကျွန်တော်ဒီမိုကရေစီနိုင်ငံတော်မှာဟောချေချက်တင်မြှောက်တဲ့နိုင်ငံဆိုတာမဲစင်းဆိုတာအရင်ရေးကြည့်ပါတယ်။အခြေခံအကျဆုံးမှာတရားမျှတမှုတို့အကုန်လုံးပေါ့နော်။နောက်ပြီးနိုင်ငံလူနိုင်ငံသားတိုင်းကလည်းဒီမဲပေးခြင်းမှာပါ။ဒီမဲပေးခြင်းနဲ့အတွက်မဲစင်းမှာပါအောင်ကျွန်တော်စနစ်တကျနဲ့ကော်မရှင်နေနဲ့ဟိုလူတိုင်းပါဝင်နိုင်ရေးအဲ့တော့နောက်ပြီးအပတ်ပုံတင်နာမည်မမားရဲ့အကုန်လုံးပေါ့မြို့နယ်အတွင်းမှန်ကန်ရေးအတွက်ကိုကျွန်တော်ချုပ်တင်လှုပ်ဆောင်စီခြင်းနဲ့အတွက်ကျွန်တော်ဒီမင်းကုမရညင်းဖြစ်ပါတယ်။ဦးနေမျိုးထဟာတောက်တရမြို့နယ်ကမဲစင်းမှောင်ရွမှုတွေကိုအဓိကတင်ပြခဲ့တာဖြစ်ပြီးဒီလိုမင်းမြန်ချက်တွေအတွက်ရွေးကောက်ပွဲကော်မရှင်ရဲ့တာဝန်ရှိသူကနောက်ရွေးကောက်ပွဲမှာတောက်တရမြို့နယ်ကိုစံပြမြို့နယ်တစ်ခုဖြစ်လှုပ်ဆောင်ပေးသွားမယ်အကြောင်းဖြေကြားခဲ့ပါတယ်။ကျွန်တော်တို့ကြောက်သားမျိုးနဲ့ဟာလွတ်လည်ကောင်ဖြစ်ပါတယ်အထင်ကရဒီကျွန်တော်စုလေဖျားကြီးမျိုးတော်ခမ်းမအိမာနွေလဘာသာပေါင်းစုံရဲ့ဒီကျွန်တော်တို့ရဲ့ဟိုပေါ့နော်ထင်ရှားတဲ့အမှတ်သားတွေရှိပါတယ်နောက်ပြီးတော့လူမျိုးပေါင်းစုံလည်းနေထိုင်တဲ့နေရာဖြစ်ပါတယ်ဆိုတဲ့အတွက်ကျွန်တော်တို့မျိုးနဲ့ကိုစံပြအဖြစ်လုပ်မယ်လို့ကြားပြရတဲ့အများကြီးဝမ်းသာပါတယ်ကျွန်တော်ဘက်ကလည်းကျွန်တော်ကိုယ်စားလှယ်တရားအနေနဲ့ရောနောက်ကျွန်တော်ပါတီအနေနဲ့ရောဒီလူလူအနေနဲ့ရောအကုန်လုံးရက်ွက်တရားအစကျွန်တော်တို့ကဒီရွေးကောက်ပွဲကော်မရှင်ကိုကူညီမှာပါပါလေဖြစ်ဖြစ်ကျွန်တော်တို့ကူညီတောင်းမှာကျွန်တော်ကဒီမဲသိရင်မှန်ကန်ရေးအတွက်ကျွန်တော်တို့ကလိုအပ်တယ်များကိုကျွန်တော်တို့ဖြည့်ဆည်းဆောင်ရွက်ပြီးတော့ပြည်သူလူထုဘက်ကလည်းကျွန်တော်တို့ကူညီနိုင်အောင်ပူးပေါင်းဆောင်ရွက်ဖို့အတွက်ကျွန်တော်တို့ကြိုးစားဆောင်ရွက်ပေးမှာဖြစ်ပါတယ်ဒီနေ့ပြည်သူ့လွှတ်တော်အစည်းအဝေးကိုသမရကတော်ဖြစ်သူပုံကွာမဲဆန္ဒနဲ့အမတ်ဒေါ်စုစုလွင်လဲတက်ရောက်လာခဲ့ပါတယ်သူမအနေနဲ့အာဏာလွှတ်ပြမှုအပြီးပထမဆုံးချိန်လွှတ်တော်တက်ရောက်လာတာလည်းဖြစ်ပါတယ်